မင်္ဂလာပါရှင်ကျွန်တော်တို့ ARD သတင်းဌာနရဲ့အပတ်စဉ်တင်ဆက်နေကြ ARD Dateline စီစဉ်ရနေကြိုးဆိုပါတယ်ဒီတစ်ပတ်ကတော့ကျွန်တော်တို့ဒီ American ပြည်တော်စုကနေပြီးတော့ဒီတစ်ပတ်တွင်းမှာဒေါ်ဆန်းစုကြည်ရဲ့ခီးစဉ်အတွင်းဒီမြန်မာနိုင်ငံပေါ်မှာထားရှိတဲ့စီးပွားရေးပိတ်ဆို့မှုတွေနဲ့ပတ်သက်ပြီးတော့ရုပ်သိမ်းပေးဖို့အတွက်ကို Greek Word တွေထွက်ရှိလာပါတယ်ဒီဟာနဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံရဲ့စီးပွားရေးအခြေအနေဟာဘလောက်ထိအောင်မှအကျိုးသက်ရောက်မှုရှိမလဲပြည်သူတွေအတွက်ဒီစီးပွားရေးပိတ်ဆို့မှုတွေကနေပြီးတော့ဘလောက်ထိအောင်မှအကျိုးသက်ရောက်မှုတွေရှိမလဲဆိုတဲ့ကိစ္စကိုကျွန်မနဲ့အတူဆွေးနွေးဖို့အတွက်ကိုဧည့်သည်တော်တွေကိုဖိတ်ခေါ်ထားပါတယ်ဒီဘက်မှာထိုင်နေတဲ့သူကတော့ဒီ MKD စောက်လုံကြီးရဲ့ဥက္ကဋ္ဌဦးမျိုးမြင့်ဖြစ်ပါတယ်ဒီဘက်ကတော့စီးပွားရေးပညာရှင်ခင်မောင်ညိုဘောကပိတာဖြစ်ပါလေရှင်။ကျွန်မကတော့ ARE အင်္ဂလိပ်ပိုင်းရဲ့ကြည်တန်းသတင်းတောက်မှတ်ကျော်စုမွန်ဖြစ်ပါလေရှင်။ပထမဆုံးအနေနဲ့ဆရာညိုဆရာဆောင်ညိုဘောကပိတာကိုအရှင်းဆုံးမေးချင်ပါလေရှင်။ဒီ session နေ American ပြည်အောင်စုကနေပြီးတော့မြန်မာနိုင်ငံပေါ်မှာပိတ်ဆို့ထားတဲ့စီးပွားရေးပိတ်ဆို့မှုတွေကိုဖွင့်ပေးဖို့အတွက်ကို American သမ္မတဘာရက်အိုဘားမားက Greek Web ပြုပြီးတဲ့နောက်ပိုင်းမှာဒီ session တွေကမြန်မာပြည်သူတွေအတွက်တကယ်ကိုဒီအကျိုးသက်ရောက်မှုတွေရှိလာနိုင်မလားဒါမှမဟုတ်လို့ရှိရင်ဒီ sanction ဟာစီးပွားရေးလုပ်ငန်းရှင်ကြီးတွေအတွက်ကိုပဲအကျိုးသက်ရောက်မှုရှိနိုင်မလားဆိုတဲ့ဟာလေးဆရာအမြင်လေးအရင်ဆုံးသတ်ပေးပါအောင်ဆရာညိုတခုကတော့မြန်မာပြည်သူတွေအကျိုးသက်ရောက်ပုံမှာအကျိုးသက်ရောက်မှုရှိမလားဆိုတာရှိမယ်ဒါပေမဲ့ချက်ချင်းမဟုတ်ဘူးအချိန်ယူအချိန်နည်းနည်းလေးစောင့်အောင်အချိန်ယူရချက်ချင်းလင်ငင်းကြီးတော့ဖြစ်လာမှာမဟုတ်ဘူးအဲဒုတိယတခုကမြန်မာပြည်သူပြည်သားတွေအကျိုးရှိမလားလုပ်ငန်းရှင်တွေအကျိုးရှိမလားဆိုတော့ဒီနှစ်ခုအမှတော့ခွဲဖို့သိမကောင်းလုပ်ငန်းရှင်တွေအကျိုးရှင်ပြည်သူပြည်သားတွေလည်းအကျိုးရှိဖို့ကောင်းတယ်လုပ်ငန်းရှင်တွေအကျိုးရှိသလိုစီးပွားဒီပြည်သူပြည်သားလည်းအကျိုးရှိရမယ်အဲ့တော့လာတဲ့ရင်းနှီးမြှုပ်နှံမှုတွေနောက်တိုးပွားလာမဲ့ကုန်သွယ်မှုတွေပေါ့ရင်းနှီးမြှုပ်နှံမှုတွေတိုးပွားလာတာနဲ့အမျှကတော့အလုတ်ကိုင်းတွေတိုးပွားလာမယ်အဲ့ဒီခါမှာပြည်သူပြည်သားတွေရဲ့နောက်ဝင်ငွေတွေတိုးပွားလာမယ်အမေရိကန်နဲ့ကုန်သွယ်ရာနေပြီးဆရာတို့ကုန်သွယ်မှုခွင့်လန်းတွေပုံများလာတဲ့ခါမှာဆရာတို့မှပို့ကုန်နေပို့ပြီးတော့အမေရိကန်ဈေးကွက်ကိုဝင်ရောက်နိုင်မယ်။အဲ့ဒီခါမှာနော်ပို့ကုန်ထုတ်လုပ်တဲ့သူတွေနော်ဝင်ငွေတွေရရှိနိုင်တယ်လို့ဒါမျိုးတွေကိုမျှော်မှန်းနိုင်ပါတယ်။ဒါပေမဲ့ဒါတွေကချက်ချင်းလည်းငင်းကြီးတော့ဖြစ်လာမှာမဟုတ်ဘူး။အချိန်နည်းနည်းစောင့်ရပါအောင်။ဒီဘက်ကဥညွမြင့်နေနဲ့ဖြည့်ရပေးပါအောင်ရှင်။ဆရာခင်မောင်ညိုဘောကပြည်တာပြောသွားခဲ့လို့ပဲဒီအချိန်နည်းစောင့်အောင်မယ်ဆိုပြီးတော့ပြောပါတယ်။ကိုမျိုးမြင့်အောင်အဲ့ဒီအပေါ်မှာရောဘယ်လိုသုံးသပ်မလဲရှင်။တကယ်ရောအချိန်နည်းစောင့်ဖို့အတွက်ကိုလိုအပ်နေသေးလား။ကျွန်တော်အမြင်လဲထုံနီးတူပါပဲ။ဘာလို့လဲဆိုလို့ရှိရင်ကျွန်တော်တို့ကဒီ sanction ဖွင့်လိုက်တယ်ဆိုပေမဲ့ဟိုဒီနေ့ဖွင့်လို့မနှက်ဖြက်ချက်ချင်းဟိုကောင်းမှုဆိုတာမဖြစ်နိုင်ပါဘူးနောက်တစ်ခုကကျွန်တော်အမြင်ကတော့ကျွန်တော်တို့နိုင်ငံရဲ့ပေါ့နော်ဟိုအရင်းမြစ်တွေပေါ့လူသားအရင်းမြစ်ကျန်တဲ့အရင်းမြစ်တွေကဟိုချုပ်တင်ပြင်ဆင်မှုပိုင်းမှာဟိုလိုအပ်ချက်ရှိနေတယ်လို့ဟိုပြောလို့ရပါတယ်ဒါပေမဲ့ဒါတောင်ရှေ့မှာကျွန်တော်တို့က AE0 after တို့နဲ့ပတ်သက်ပြီးတော့ဟိုလာမယ်ဆိုတော့ဟိုထိုက်တဲ့ပြင်ဆင်မှုတွေတော့ဟိုရှိပါတယ်ဟိုသို့တော်လည်းဘလောက်ပြင်ဆင်ထားလူအချက်ကတော့ရှိပါတယ်။နောက်ထိုနီးတူစွာပဲအဲ့လိုလုပ်တဲ့ကိန်းတဲ့နေရာမှာလဲခဏဆရာပြောသလိုပဲကျွန်တော်တို့ကဒီလုပ်ငန်းရှင်ကြီးတွေကစပြီးတော့ဒီလုပ်ငန်းကိုအစပြုမှသာဟိုလုပ်ကိန်းနိုင်မဲ့အနေထားရှိပါတယ်။ဟိုလုပ်တဲ့ကိန်းတတ်တဲ့သူပေါ့နော်။ဟိုတကယ်ဟိုဒီ session ပွင့်လာရင်ဟိုကိုယ်နိုင်ငံအတွက်လည်းအကျိုးရှိမယ်။ဟိုကိုယ်ပြည်သူပြည်သားအတွက်လည်းဟိုအကျိုးရှိမယ်ဆိုတော့လူတွေကဥဆောင်ပြီးတော့ကျွန်တော်တို့လောက်ကင်သွားမယ်ဆိုလို့ရှိရင်အဲ့ဒီစီးပွားရေးလုပ်ငန်းရှင်အတွက်လည်းဟိုအကျိုးရှိမယ်ကျွန်တော်တို့နိုင်ငံသူနိုင်ငံသားအတွက်လည်းဒါအကျိုးရှိမှာဒါမဲ့လည်းကျွန်တော်တို့ကဟိုပရိသတ်ပင်မြေအားပေါက်တယ်လို့တချို့ကဒီ sanction ဖွင့်လိုက်တာမနဲ့မနဲ့ပြန်မဲ့ချက်ချင်းချမ်းသာတော့မလို့တပတ်ခါပဲချက်ချင်းချမ်းသာတော့မလို့ဆိုတာမျိုးကတော့ဟိုမဖြစ်နိုင်ပါဘူးအချိန်တစ်ခုတော့ယူရမယ်လို့ကျွန်တော်အနေနဲ့ယူဆပါတယ်အခုဒီမြန်မာစီးပွားရေးလုပ်ငန်းထဲမှာဆိုလို့ရှိရင်ဒီစစ်တပ်ကနေပြီးတော့ဒီပိုင်ဆိုင်တဲ့လုပ်ငန်းတွေပေါ့လေစီးပွားရေးဥပိုင်း limited တို့နော်စီးပွားရေးမြန်မာစီးပွားရေး corporation တို့အဲ့လိုမျိုးတွေကသူတို့တွေကအများကြီးအုပ်စိုးထားတာရှိတယ်ဆရာညိုဆိုတော့ဒီလိုမျိုးလုပ်ငန်းတွေကတော့ဒီ sanction ဖွင့်ပေးလိုက်တဲ့ပုံမှာသူတို့တွေကလည်းအကျိုးသက်မှုရှိမှာပဲဒီတော့ဆရာညိုအနေနဲ့သုံးသပ်ပေးပါအောင်ဒီစစ်တပ်လုပ်ငန်းအတွက်ကဘယ်လောက်ထိအောင်မှဒီ sanction ကအကျိုးသက်မှုရှိနေမလဲဆရာညိုနော်မှန်ပါတယ်ဟိုဒါကအစင်ဆက်လက်ပြောလာကြတာပေါ့နော်ဒီတမ်ဘရောနဲ့ဆက်နွယ်တဲ့လုပ်ငန်းတွေကကြီးစိုးထားဆိုတာဒါပေမဲ့ပို့ပြီးတော့စိတ်ဝင်စားစရာကောင်းတဲ့တခုကအဲ့ဒီတမ်ဘရောကကြီးစိုးထားတဲ့လုပ်ငန်းတော်တော်များများရှုံးတယ်ရှုံးတယ်ဒါလောက်တာကင်နာစီမံခန့်ခွဲတာမှနေတော့ပေါ့အဲ့တော့သူတို့ကဟိုဥယင်ပိုင်တယ်လို့ဆိုမယ်ဥတိုင်းမပိုင်တဲ့တာတကားတွေအများကြီးပါနောက်တစ်ခုကတော့ဒါသူတို့ဖြစ်ပေါ်လာပုံရက်ဒီပုံကိုကြီးတဲ့ခါမှာလေခက်အခြေအနေအလျောက်ပေါ်ပေါက်လာပြီးတော့ရက်တီးခဲ့ရတာပေါ့အခုလိုခစ်ပြောင်းသွားပြီဆိုတဲ့ခါကျတော့တို့လည်းပြောင်းရမယ်ဥပပြောင်းလဲပြောင်းနေပြီပေါ့နော်ဥပမာတစ်ခုပြောရလို့ရှိရင်အရင်ကခွန်ဆောင်စရာမလိုဘူးအခုခွန်ဆောင်ရတယ်အ
တော့တကယ်သူတို့လည်းသူများနဲ့ဒန်းသူပြန်ရတော့မှအဲ့လိုမျိုးเนาะပြင်ဆင်ပြောင်းလဲဖို့လိုလာတယ်။နောက်တစ်ခါဒီဒါရင်းနှီးမြှုပ်နှံတဲ့သူကတော့ရွေးချယ်မှာပေါ့။ရင်းနှီးမြှုပ်နှံတဲ့သူကတို့ဘယ်သူနဲ့လုံမလဲဆိုတဲ့အခါမှာအတက်မတော်ဟုတ်တာတွေမဟုတ်တာတွေတဲ့ဘယ်လိုစီမံခန့်ခွဲနေကြလဲဘယ်လိုလုပ်ငန်းတွေကိုလုပ်ကင်နေကြလဲဘယ်လိုမြင်သာထင်သာတွေရှိကြသလဲဟလာဘယ်လိုတောင်းယူမှုတောင်းခံမှုတွေရှိသလဲဆိုတဲ့အပေါ်မှာမူတည်ပြီးတော့ရင်းနှီးမြှုပ်နှံတဲ့သူတွေကတို့နဲ့လက်တွဲမဲ့သူတွေကိုရွေးချယ်သွားမယ်လို့ဆရာကတော့တွက်ပါတယ်ဆိုဥမျိုးမျိုးမေးပါအောင်မယ်အခုဒီလုပ်ငန်းတွေကပေါ့လေအာစီးပွားရေးပိတ်ဆို့မှုတွေအခုရုပ်သိမ်းတော့မယ်ဆိုလို့ရှိရင်တော်တော်များများပြောကြတာကြတော့ကိုပြည်တွင်းကတကယ်ကောဒီရင်းနှီးမြှုပ်နှံမှုတွေဝင်လာလို့ရှိရင်တို့နဲ့ compete ပေါ့နော်ဒီဒီ level ညီမျှမျှဟိုဒီပြိုင်ဆိုင်နိုင်မှုအတွက်ကိုအဆင်သင့်ဖြစ်ပြီလားဆိုပြီးတော့ပြောကြတယ်အဲ့တော့ဦးမြင့်မြင့်ကိုရိုင်းကလည်းဒီဟာဒီလုပ်ငန်းဒီစောက်လို့ရေးလုပ်ငန်းကိုဥဆောင်ပြီးလုပ်နေခါကျတော့တကယ်တမ်းကဦးမြင့်မြင့်တို့လုပ်ငန်းတွေက ready ဖြစ်နိုင်ပြီလားဘာတွေအချိန်ယူအောင်မလဲဘာပြဿနာတွေရှိနေလဲပြောရမယ်ဆိုရင်တော့ရေဘူးအဖြစ်တော့ကျွန်တော်တို့က ready မဖြစ်သေးဘူးပြ ready မဖြစ်သေးဘူးဆိုတာပထမတစ်ချက်ကကျွန်တော်တို့ကနီးပညာပိုင်းပေါ့နော်နီးပညာပိုင်းနောက်တစ်ခါကျတော့HR ပေါ့နော် human resource ပေါ့အဲ့ဒီအပိုင်းတော့တော်တော်ကျွန်တော်တို့စီမှာဟိုအားနေပါတယ်နောက်တစ်ခုကကျွန်တော်တို့ကဒီသူတို့တွေမဝင်ခင်မှာနေကျွန်တော်တို့နိုင်ငံခြားကတင်တာတွေခေါ်တာရှိပါတယ်ဒီမှာ UNDP ရပဲဖြစ်ဖြစ် UNICEF ကပဲဖြစ်ဖြစ်ဟိုကျွန်တော်တို့မြန်မာနိုင်ငံဟိုတင်တာခေါ်တဲ့စနစ်မျိုးမဟုတ်ဘူးသူကအချက်လက်တွေ data တွေကအများများတယ်ဥပမာဆိုလိုတာအမျက်ခွန်လေးဘယ်လောက်ဆောင်ထားလဲနောက်တစ်ခါ green နဲ့ပတ်သက်ပြီးတော့ဘယ်လောက်လှုပ်ထားလဲ environment နဲ့ဘယ်လောက်လှုပ်ထားလဲ CSR နဲ့ပတ်သက်ပြီးတော့ဘယ်လောက်လှုပ်ထားလဲသူတို့ကအဲ့ data တွေအများကြီးကြည့်ပါတယ်နောက်တစ်ခါပွင့်လင်းမြင်သာမှုနဲ့ပတ်သက်ပြီးတော့လည်းဟိုပွင့်လင်းမြင်သာမှုဘိုင်းပေါ့နော်ဒီ company ကဟိုဘယ်လောက်ဟိုဖြစ်လဲနောက်ဘယ်လောက်ရင်းနှီးမြှုပ်နှံနိုင်လဲအဲ့ဟိုအဲ့ဘိုင်းတွေဟိုကြည့်တဲ့အတွက်ဒါကျွန်တော်တို့ကတော်တော်ပြင်ဆင်အောင်မှာပါဟိုနောက်တစ်ခုရှိတာကျွန်တော်တို့နိုင်ငံဟိုအဆက်ဆက်ရှိခဲ့တာပေါ့လေဒါနောက်ပိုင်းတော့ဟိုဖြစ်မယ်လို့တော့ဟိုမထင်ဘူးမဖြစ်နိုင်ဘူးလို့ပဲယူဆရတယ်ပေါ့မဖြစ်ဘူးလို့တော့ပုံသေးပြောလို့မရပါဘူးဟို policy changes ပေါ့ဒီမှာကျွန်တော်တို့ဒီအဆောင်ကိစ္စတွေမှာပဲကြည်ဟိုအစိုးရတရက်ပြောင်းနေငကူခွင့်ပြုထားတယ်ပြန်ပယ်ဖြစ်တယ်ဒါဒီမျိုးသားဆက်ရှိမယ်ဆိုရင်တော့နိုင်ငံသားယင်းနှီးမြုပ်နှံသူတွေကတော့ဟိုစဉ်းစားမှာပဲဟိုတကယ်တမ်းယင်းနှီးမြုပ်နှံတဲ့သူဆိုတာအစိုးရကဘယ်လိုပဲပြောင်းပြောင်းဒီရှေ့အစိုးရရဲ့ဂရိကဝတ်ကိုနောက်အစိုးရလိုက်နာဖြည့်စည်းပေးမယ်ဆိုရင်တော့ဟိုယင်းနှီးမြုပ်နှံတဲ့သူတွေကဒါဘာပဲပြောပြောသူတို့လှုပ်ရဲကြရင်ရှိမယ်မဟုတ်ရင်ဒါအစိုးရဆိုတာဒီအစိုးရကတသက်လုံးရှိမယ်လို့ပြောမရဘူးလေကျွန်တော်တို့ကပြောင်းလဲနိုင်တယ်ပြောင်းလဲတိုင်းပြောင်းလဲတိုင်းမပြောင်းလဲရဘူးလို့ဆိုလိုတာမဟုတ်ဘူးဒါပေမဲ့ရှေ့မှာပြောင်းဟိုဆောင်ရွက်ခဲ့တဲ့ဟာကိုပြန်ပြီးနောက်ကြောင်းပြန်အကျိုးသက်ရောက်ရင်တော့ဟိုထိခိုက်မှုဟိုရှိနိုင်ပါတယ်ဆိုတော့ဒီအစိုးရဝန်ထမ်းတွေရဲ့ဒီဟိုပြင်ဆင်မှုအပိုင်းနဲ့ပတ်သက်ပြီးတော့ကောတကယ်ကိုဟိုကောင်းမွန်တဲ့ policy ချဖို့အတွက်ကိုသူတို့ကိုပြင်ဆင်မှုအတွက်ကိုဘာတွေလိုအပ်မယ်လို့ဆရာညွန်းနေနဲ့မြင်ပါလဲဆရာညွန်းဘလုံးလက်လက်မြင်တဲ့ဟာကတော့အစိုးရဝန်ထမ်းဆိုတာကဘယ်အစိုးရတက်တက်ခိုင်းတာလောက်တာပဲလေအဲ့တော့အခုလဲဒါပြောရတဲ့ခါကျတော့ကို့ဖာသာကိုလာတီထွင်လောက်ကြကြံစလောက်ကြဆိုတော့အဲ့ဒါအစိုးရဝန်ထမ်းမှာထုံးစံမရှိဘူးအစိုးရဝန်ထမ်းဆိုတာဒီအမိန်ပေးတဲ့အတိုင်းညွှန်ကြားတဲ့အတိုင်းလုပ်ရတာပေါ့လေအော်ဒီချိန်မှာဒီအစိုးရအသစ်တက်လာတဲ့ချိန်မှာအစိုးရအသစ်ကလည်းဘာညွန်ကြားအမှန်မသိဘူးเนาะဒါသူတို့လည်းသူတို့ပြစ်တော့မဟုတ်သူတို့မှလည်းအတွေ့အကြုံမရှိဘူးအဲ့တော့အောက်ကဝန်ထမ်းကလည်းအမိန်ဆောင်တာပေါ့ကိုယ့်ဟာကိုယ်တီထွင်ကြံစလို့ရှင်လာလက်ခံတယ်ဆိုတာမျိုးတော့မရှိဘူးသူ့ရဲ့ကိုယ့်ဟာကိုယ်တီထွင်လောက်လို့ကိုမရဘူးသူ့မှာလှုပ်ထုံးလုံနီးနေပါနဲ့အတိအကျရှိပြီအဲ့ဒါကိုအဲ့ဒါကြိုကြော်ပြီးတော့လှုပ်လို့မရဘူးအဲအဲ့ဒီလှုပ်ထုံးလုံနီးရဲ့အားနေချက်တဲဟိုမှာယူအားနေချက်ကိုယူပြီးတော့မှကိုကျိုးအတွက်လှုပ်ကြတဲ့တာတကာတွေကတော့ရှိကြပါလိမ့်အဲ့တော့အစိုးရကိုအခုဆရာစိတ်ပူတဲ့ခါကဒီအပေါ်မှာတော့စင်စစ်မပြတ်တိုးတဲ့ရေးเนาะနောက်တစ်ခုကအများအကျုံးဝင်တဲ့အဲလာစီဝိုင်းဖွံ့ဖြိုးမှုဖြစ်လူကြွေးကြုံနေတဲ့အချိန်မှာဒါကိုဘလောက်နားလဲကြားတယ်လဲပေါ့เนาะအဲတလောတုန်းကတော့ဝန်ကြီးဌာနတွေမှာရှင်းလင်းမှုတွေလုပ်တယ်လို့ပြောတယ်အဲ့တော့ဒါကလုံးဝပြောင်းနေတော့တယ်ခါတိုင်းကတော့လွယ်လွယ်ပြောရရင်စီဝိုင်းတိုးတဲ့မှုပဲဦးတည်ပြောသွားတာအခုအဲ့လိုပဲအများနဲ့တဲ့အကျုံးဝင်ရမယ်စင်စစ်မပြတ်ရေးရှိတိုးတဲ့ဖွံ့ဖြိုးမှုလည်းဖြစ်ရမယ်ဆိုတော့ဒီသဘောတရားတွေကိုအစိုးရကွန်တန်းတွေကအစားနားလည်ဖို့ကတော်တော်လေးကိုလိုသေးတယ်။နောက်အများပြည်သူလည်းကျွန်တော်တို့ဘယ်လိုသွားမယ်ဘယ်လိုလုပ်မယ်ဆိုတော့ပညာပေးတဲ့အပိုင်းမှာလိုးနေသေးတယ်လို့ဆရာကတော့မြင်ပါတယ်။ဟုတ်ဒီအမေရိကန်ကပိတ်ဆို့မှုတွေဒီဖြေလျှော့ပေးပြီးတဲ့အချိန်ကြလို့ရှင်ရင်ဒီခရိုနီစတီလို့ပြောတဲ့ဒီစီးပွားရေးလုပ်ငန်းအကြီးတွေကလည်းဒီဟိုအများကြီးခွင့်ရရလာမယ်။အဲ့ကြလို့ရှင်အစိုးရအနေနဲ့ဒီခရိုနီစတီကိုဘယ်လိုကင်တွယ်ပြီးတော့ဒီတာဝန်ရှိမှုတာဝန်သိမှုလည်းသိအောင်သူတို့အနေနဲ့ရောဘယ်လိုကင်တွယ်သင့်တယ်လို့ဆရာညွှန်းနေနေထင်ပါလဲ။အဲ့တော့အခုနော်ဟိုလွယ်လွယ်ပြောရရင်တော့အထဲကရိုက်တဲ့ဒုတ်ကအပြင်ကရိုက်တဲ့ဒုတ်ရပေါ့နှစ်မျိုးရှိတယ်။ခါတိုင်းကတော့ဟိုအထဲကရိုက်တဲ့ဒုတ်ပဲရှိတယ်။အခုကအပြင်ကရိုက်တဲ့
တော့ကလာတော့မှာအဲ့တော့ဟိုခါတိုင်းတို့ဟိုအစိုးရနဲ့ဆက်နွယ်တဲ့သူတွေပဲခန်းစားမယ်ဆိုတော့ဟာမျိုးမဟုတ်တော့ဘူးအပြင်ကလာပြိုင်မယ်အပြင်နဲ့ပြိုင်ရမှာကိုယ်ချင်းချင်းဟိုပြိုင်နေတဲ့ဟာမျိုးမဟုတ်ဘူးအပြင်နဲ့ပြိုင်ရမယ်အဲ့တော့စောစောကဒီဆရာပြောသွားသလိုပဲနော်သူတို့ကစံချိန်စံညွန်းနေနော်အလုပ်သမားစံချိန်စံညွန်းနေပတ်ဝန်းကျင်စံချိန်စံညွန်းနေလူမှုရေးတောင်ကြီးပြည်မှုစံချိန်စံညွန်းနေနဲ့ကြည့်မယ်ဘယ်မလဲစရင်ကိုင်းဘယ်မလဲစရင်စဘယ်လိုစီမံခန့်ခွဲလဲလာမိသားစုပိုင်းစီဝိုင်းလုပ်ငန်းပဲဖြစ်ပေမဲ့တည်တည်ချာချာစနစ်တကျလောက်တာလားအမျိုးတွေမျိုးဟိုလောက်တာဒါတွေကစိန်ခေါ်မှုတွေအများကြီးရင်ဆိုင်ရတာမှာအဲ့တော့ဒီအာဆီယံစီဝိုင်းဝန်ဝိုင်းနဲ့ဝင်လာတာလဲဒါပိုင်းပေါ့နော်ဒါအဲ့ဒီမှာလဲအစင်းသင်းဖြစ်တဲ့အပိုင်းကရှိတယ်အစင်းသင်းမဖြစ်တာလည်းရှိတယ်ဘာမှမသိတဲ့သူတွေလည်းရှိတယ်အဲ့ဒီအခါမှာဒီအခုစီဝိုင်းပေးဆုံးမှုရုပ်သိမ်းလိုက်ပြီဆိုတဲ့အခါမှာဆရာတို့ဒီကဘာနဲ့ပြန်ရမယ်အမေရိကန်ကုမ္ပဏီနဲ့ပြန်ရမယ်ပြိုင်နိုင်သလားမပြိုင်ရင်ဘယ်လိုလက်တွဲမလဲလက်တွဲဖို့ကကိုယ့်ဘက်ကအဆင်သင့်ရှိသလားအဲ့တော့အခွင့်အလမ်းကပေးတာမှန်တယ်အခွင့်အရေးရလာတာမှန်တယ်အဲ့ဒီအခွင့်အလမ်းကယူနိုင်တဲ့စွမ်းရည်ရှိသလားเนาะဆောဆရာပြောသွားသလိုပဲယူနိုင်တဲ့အခြေအနေရှိသလားအဲ့ဒီပုံမှာမူတည်လိမ့်မယ်အဲ့တော့အစိုးရကလည်းအခုလည်းပြောင်းနေပါပြီเนาะအထွေထူးလုပ်နေစရာမဟုတ်ဘူးဟိုရင်းနှီးလုပ်ပေးတာမျိုးမဟုတ်ဘူးပြိုင်စမ်းဆိုတာမျိုးဖြစ်နေပြီအဲ့တော့ဒီလုပ်ငန်းရှင်တွေဆိုတာကလည်းဒီလိုလုပ်လို့ရလို့လုပ်တာပဲဒီလိုလုပ်လို့မရဘူးဆိုမလုပ်ဘူးပဲအဲ့တော့အစိုးရက signal ပေါ့နော်သူအချက်ပြတာပြောင်းသွားပြီဆိုသူတို့လည်းလိုက်ပြောင်းတော့မှာအဲ့သူတို့လည်းမပြောင်းနိုင်ဘူးလားမပြောင်းနိုင်ရင်ကြံရင်ခင်ပါ့မယ်အမေရိကန်ကနေပြီးတော့အထူးခွင့်ရေးတွေပေးမယ်ဆိုလို့ရှိရင်ရောမြန်မာနိုင်ငံအနေနဲ့အရေးအသွေးပစ္စည်းကိုထိမ့်သိမ်းနိုင်မှုအတွက်ကိုအဓိကလိုအပ်ချက်ပါရှိမလဲရှင့်ဒီအရေးအသွေးပစ္စည်းထိမ့်သိမ်းတဲ့နေရာမှာကျွန်တော်တို့ပထမပိုင်းကတော့နီးစနစ်ပိုင်းပေါ့နော်နောက်နီးစနစ်ပိုင်းနောက်တစ်ခါကျတော့ကျွန်တော်တို့ဘယ်ပိုင်းပါမလဲဆိုဒီအိရှာပိုင်းပေါ့ဒါပဲလေဟိုဘလိုပဲဖြစ်ဖြစ်ဟိုကျွန်တော်တို့ဘက်ကတော့ဟိုစူးစမ်းရမယ့်တာဝန်ရှိတာပေါ့နော်အကယ်၍ကျွန်တော်တို့ဘက်ကစူးစမ်းမှုမရှိဘူးဆိုရင်တော့ဒါသူတို့ဝင်လာပြီးသူတို့ဝါမျိုးသွားတာခံရမှာပဲဥပမာကျွန်တော်တို့ရှေ့မှာတပိုင်းကစားပွင့်တယ်ဟိုဆိုပါတော့ mass အချိုရီကိုကာကူလာဝါမျိုးသွားတယ်အထုံးနေတူစွာပဲကျွန်တော်တို့သွားတိုက်စီတခုရှိတယ်ကျွန်တော်တို့ကိုဂိတ်ကနေဒါဝါမျိုးသွားတယ်ဒါဝါမျိုးသွားတယ်လို့ပဲပြောရမှာပေါ့နော်ဟိုသူတို့အင်အားကိုကျွန်တော်တို့ကမှမရှင်းနိုင်တာ哦အဲ့တော့ကျွန်တော်တို့ကအဲ့လိုတက်သေးတယ်ပဲနော်တက်သေးတယ်ပဲအဲ့လိုဝါမျိုးသွားမဲ့အစားကိုဟိုကျွန်တော်တို့ကသူတို့နဲ့တူတူရင်မောင်းတန်းပြီးတော့ဟိုလုံနိုင်အောင်ကြိုးစားဖို့လိုတယ်အဲ့ဒီပိုင်းမှာခဏပြောသလိုအရေးသွေးပိုင်းရောအရေးချင်းပိုင်းရောဒါကျွန်တော်တို့ဘက်ကနေဒါတော်တော်လေးလုံလားဟိုစိုက်ထုတ်ရမှာဖြစ်ပါတယ်ဟိုတော်တော်လေးကိုအင်းနဲ့အားနဲ့အရှိန်နဲ့ပြေးမှသာလေဟိုဒီအကျိုးကျေးဇူးကိုခံစားရမှာပါအခုဒီအမေရိကန်ကနေပြီးတော့ဒီကောက်ခွန်အထူးတက်တာခွင့်တွေအမျိုး9000လောက်ကိုမြန်မာနိုင်ငံကိုပေးဖို့အတွက်ကိုဒီဂရီကွေပြုတ်လိုက်ပြီဆိုတဲ့ခါကျတော့ဒီ GSP ចောင်းပေါ့နော်မြန်မာနိုင်ငံကဘလောက်တောင်အကျိုးကျေးဇူးရှိမလဲဘလောက်ထိအောင်မှအကျိုးကောင်းတဲ့အကျိုးတက်ရောက်မှုနဲ့ဆိုတဲ့အကျိုးတရားမှုအဲ့နှစ်ခုကဘာလို့ရှိမလဲအဲ့တော့အခုအများဆုံးပြောနေကြတာတော့အထယ်ချုပ်ကတို့ဒီ GSP ပေါ့နော်ဟိုအထူးကုံသွင်းမှုခန်းစားခွင့်ကိုခန်းစားခွင့်မရဘူးခန်းစားခွင့်မရလို့တို့မှအထင်သလောက်မပိုးနိုင်ဘူးလို့ပြောတယ်အဲ့တော့ဒါပေမဲ့တခြားပစ္စည်းများအနေနဲ့ဟိုပို့ပြီးပို့နိုင်မယ်အကောက်ခွန်တက်တာနဲ့ပို့နိုင်မယ်ဒါပေမဲ့ပြဿနာတစ်ခုရှိတာဥရောပသမဂ္ဂနဲ့ဖြစ်တဲ့ပြဿနာမျိုးဖြစ်မှာဆိုရတယ်ဥရောပသမဂ္ဂနဲ့ဖြစ်တဲ့ပြဿနာမှာ GSPP ရဲ့ဒါပေမဲ့မြန်မာနိုင်ငံပို့တာတွေကစံချိန်စံကျုံမမီဘူးဆိုတဲ့ပြဿနာကျုံရတယ်အဲ့တော့စောစောဆရာပြောလို့ပဲသူတို့ပေးတဲ့ခွင့်ရေးကိုယူဖို့ကကိုယ့်ဘက်ကလည်းစံချိန်စံကျုံဘလောက်ကိုက်ညီလဲနောက်ရကိုယ့်ရဲ့ good practice ပေါ့နော်ဒီမှာထုတ်လုပ်တဲ့ပုံစံတွေအဲပြုပြင်တဲ့ပုံစံတွေကနိုင်ငံတကာစံချိန်စံညွန်းနဲ့ကိုက်အောင်လုပ်ထားလို့တယ်ဒီ GSB နဲ့ပတ်သက်လို့ရှိရင်ကျွန်တော်က GSB က3500ရယ်နောက်ပြီးတော့ ADC ဖြစ်တဲ့အတွက် 1500 ပေါ့စုစုပေါင်း9000အများအပြင်းခဏဆရာပြောသလိုပဲလူရအထည်ချုပ်တင်ထင်တာအမှန်တော့ကြံနေကျွန်တော်တို့ဟိုသီးနှံနေပေါ့နော်ကျွန်တော်တို့ဒီမှာထုတ်တဲ့သီးနှံနေအလားလေယာထွက်ကုန်ပစ္စည်းတွေရေထွက်ပစ္စည်းတွေပို့ဖို့အဲ့မှာတခုကျွန်တော်တို့ဒီမှာအခက်ခဲရှိတာဒီကျူစီပိုင်းပေါ့နော်ဒီသီးနှံဆိုလဲဒီပက်ကင်းစနစ်ကအစာရေသွေးထိမ့်သိမ့်မှုစနစ်အထိပေါ့နောက်ထိုနီးတူစွာရေထွက်ပစ္စည်းဆိုလဲကျွန်တော်တို့အေးကန်းစနစ်တွေဟိုပက်ကင်းစနစ်တွေဒါလေးတွေပြုပြင်နိုင်မယ်ဆိုရင်နောက်ပြီးတော့ကျွန်တော်တို့မှာ mass product နည်းနည်းနည်းတဲ့ဥမာသီးနှံဆိုလဲကျွန်တော်တို့ကဟိုဘယ်လိုခေါ်မလဲဆိုရင်ဒီတောင်သူတွေဇီယာစုပြီးတော့ပဲဟိုသွားနေတဲ့ပုံစံလိုဖြစ်တယ်ဟိုမှာလိုတကယ် farming အကြီးတွေနဲ့အဲ့လိုသွားနိုင်ရင်တော့ကျွန်တော်တို့နိုင်ငံဒါဒီအခွင့်အရေးအတွက်အထူးရနိုင်တယ်ပေါ့လေဟုတ်ကဲ့အခုလိုမျိုးဝင်ရောက်ဆွေးနွေးပေးတဲ့အတွက်ကြောင့်ဆရာခင်မောင်ညိုဘောကပေးတာရောဦးမျိုးမြင့်ကိုရောကျေးဇူးအများကြီးတင်ပါတယ်ရှင်